มาอีสานเปียวนี่ล่ะกูชิดแล้วดูนะว่าเปียวปูเปียวไม่ยากเลยไม่ยากเลยมีก่อนตัดผิดทุกข์ที่มีก่อนตัดผิดทุกข์เลยปัญญากูเปียวอ่ะมะเลยเออไม่บอกสั่นน้องบอกสั่นน้องเปียวอ่ะเลยเยชีล่ะยะบุล่ะ for example but like this like this man ตู้โลปုံซันမျိုးครับอ่าจมูกสุเบลอปုံซันမျိုးนี่เบลออนิทาลีจี้ใจใจมายัดฉี่ดาล่ะบลออต้าอยู่ล่ะบาล่ะญาล่ะบอยตอกดาล่ะไอ้ผิวเบลอเนี่ยผิวเนี่ยมาถั่วผิวเนี่ยมาถั่วโหอธิกก็มายัดยาวชาลิสันยัดฉี่ดาใจดิอ่าพี่รู้ชินตู้ตู้ไส้โกทวินพอกจี้จี้เลยชินญะลงอ่ะนี่จี้ไล่ตู้ไส้อแท้ที่ทวินพอกมีอ่ะตู้ไส้จี้ลินนาပြီးလို့လေးကောเนาะ clear ဖြစ်တာပေါ့ญะลงอ่ะพี่รู้ชินအပြုံးလှတူပြုံးလှမายัดပြုံးလှလှတယ်လို့ใจတယ်အဲအဲ့လိုမျိုး body ကလည်းသူကအားကစားသမားဆိုတော့တောင်းတောင်းပြောင်းတောင်းတော့ဖြောင်းတော့မြင်းဖြောင်းတကြောင်မှာအဲ့လိုဖြစ်အဲ့မှသူလက်တင်ရဲ့ကျုံးဝဲကျုံးကြီးရဲ့ကြီးဘာဒါဒါကြီးခိုင်းပြုံးတော့ရတယ်ပြုံးတခန်းတော့ရတယ်မိုင်းစားကပြောနေတာကိုချစ်လက်တူတော့ပြောပြောအဲ့လပ်စစ်တွေဖတ်လာရောပိတ်သက်တွေဖတ်ပြောတယ်လို့ဖြစ်တယ်ဟမ်အာသူသူဖန်နေတော့ဥတူတော့မှာပေါ့အဲ့ဒါတော့ဆော်ဘေးဘောပါလို့ပါပြောထားကြအော်မဟုတ်ကျွန်တော်ဒါအနုပညာလို့လောက်တာဆိုတော့ဒါဒီလိုပါပဲသူတွေနားလဲမှာဟုတ်ဟိုပေါ့ဒီမိုင်းတို့ဒါအနုပညာလုံးလောက်ရတဲ့ခါကျတော့ဟိုမိုင်းတို့ပထမစရိုက်တုန်းကတော့မိုင်းသူ့ကိုလည်းရှိန်တယ်သူလည်းမိုင်းကိုတိတ်ရှိန်တယ်ပေါ့နော်ဒါအခုမှစတွေ့တယ်လို့ဆိုတော့ဒါပေမဲ့ဒါရိုက်တာကသူလိုချင်တဲ့အနေထားမရမချင်းကိုသူကလုတ်ခိုင်းတယ်အဲ့တော့မိုင်းတို့နှစ်ယောက်ကနေပူထဲမှာလည်းလောက်ရတယ်သူကဂျာကင်ဝတ်တာချွေးတန်ချွဲချွဲနဲ့အဲ့တော့ဘာလို့လို့လောက်ရမလဲမသိဘူးသူလိုချင်တဲ့ limit မရမချင်းကိုကက်ဆက်လုံးထက်လုံးထက်ဖက်အောင်အဲ့လိုမျိုးတွေမျိုးစုံနေပေါ့နော်ဆိုတဲ့ခါကျတော့ဟို MTV တွေမှာကြီးတဲ့ခါမှာဟိုသူ့ရဲ့ fan တွေကပေါ့မျက်စိနောက်စရာတွေကျမကိုမုန်းစရာတွေပါရင်လည်းပါလာလိမ့်မယ်အဲ့ချက်လို့ရှိရင်နားလည်ခွင့်လို့ပေးပါလို့ director ခိုင်းလို့လောက်ရတာပါအဲ့လို lesson ရောဘယ်လိုမှုသွင်းလဲမှုသွင်းတာကတော့ဒီလိုပါပဲမာကြီးကလည်းပြောပြတယ်ဒါဒါလည်းမှုသွင်းနေတာရီပဲရီခိုင်းတာလေကျမတို့ကရီကြားတယ်ရီလို့ရတော့ရီလို့ရတော့ရတယ်ငူတော့မရဘာမာကြီးမာကြီးမိုင်းငူတော့အံ့ဩတယ်ကျွန်တော်မာကြီးရိုက်ဆိုရင်မာကြီးကိုငိုးဆိုရင်မာကြီးဆယ်ကားလောက်ပြန်ငိုလိုက်ချင်တယ်အဲ့ဒီပထမဆက်ကားဆက်ဆက်ရိုက်တဲ့ချင်းတော့လည်းထဲအောင်ရှာရလက်ကင်ပြီးတော့သူမျက်နှာပြုံးပြီးကြည့်စားအဲ့ချိန်မှာမာကြီးရီတာလေအဲ့နေ့နေ့တော့လောက်ကြိုးစားရိုက်လို့မရဘူးအခုဒီနေ့လည်းဒီလိုပဲအဲ့လိုလုပ်ဆိုရင်မရဟိုဘယ်လိုခေါ်မလဲအစ်စစ်ကလေးပဲမလုတ်တတ်ဘူးလေမလုတ်တတ်တဲ့ခါကျတော့ရည်ချင်တာပဲရှိတယ်အဲ့ဟာမျိုးပေါ့နော်ဟိုမရငိုးဆိုရင်ဆယ်ကားလောက်ငိုလိုက်ချင်တယ်အေးစစ်စစ်ဖြစ်တယ်သူဆိုအဲ့ဟာတွေကမရမရကျော်မင်းကူကိုကြတော့မရသူ့အင်တာဗျူးစကြည့်ဘူးလေစကြည့်ဘူးလေနောက်ဘောလုံးကန်တော့ဟိုသူကတော့ချွေးတန်လုံးလုံးနဲ့ဆိုတော့ဒါမှမိတ်သိတိမထားမိတော့မဲ့သူနားနေတဲ့အချိန်မှာသူအင်တာဗျူးမရကြည့်ဘူးတယ်ကြည့်ဘူးတော့အော်သူကောင်းလေမစိုးဘောဟိုစိတ်နေစိတ်ထားလေးပါညာရုပ်ရှင်းနေပေါ့နော်အဲ့ဒါလေးကတော့မိုင်းတတိထားမိရပေါ့နော်အဲဆိုတော့ဟိုနောက်ဟိုမနေ့ကတွေ့ပြန်တော့လေမိုင်းတို့ကတ်ဆုံတာမနေ့ကမှစဆုံတာဆိုတော့မနေ့ကတွေ့ပြန်တော့သူရီရီမုံမုံအေးစစ်စစ်လေးပဲဆိုတော့မိုင်းကဟိုမစိုးလို့ပဲမိုင်းဟိုဘောကောက်ချက်ချပြရဆိုဟုတ်မိုင်းရဲ့ဇာတိကတော့ကိုဒီဟိုဟာကလေးဘွားဟဲ့ကလေးဘွားကျမတော်တော့အိုးသားကလေးဘွားရောပါသူနဲ့6နဲ့ပဲကွာဒီဘောလုံးကန်ရဲ့တတန်းချောင်းမှာတော့မာယူတည်ရည်မာယူနာမည်ကြီးပဲဟုတ်တယ်ဘောလုံးမတွေ့ဘူးကိုတွေ့နာမည်ကြီးအဲ့တော့မာယူကအများကြီးသုံးသက်တယ်မလို့ပါဘူးဒါသူကဒါကျွန်တော်ရဲ့ idol ပါဟောမာယူဟာအနုပညာဟိုလှုပ်ရှားမှုတွေအားပေးပါလို့ပြောချင်ပါတယ်ဘာကြောင့်လဲဆိုတော့မာယူတို့ဒါတတန်းလုံးတရုတ်တူပြီးတော့တရုတ်ဆောင်ထားကြတာပါเนาะကျော်မင်းဦးရဲ့ fan တွေလည်းမာယူခွင့်လွှတ်ပါလို့ဒါတချင်းထဲမှာပဲတရုတ်ဆောင်တာပါလို့ဟုတ်ကျွန်တော်ရဲ့တချင်းထဲမှာပဲတရုတ်ဆောင်တာပါလို့ကျေးဇူးပါကျေးဇူးပါအကြီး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 ကျုံကျုံခါ